আমার নিত্য ခေါ်ခွေးဝကြမနေ့ကအရင်နေ့ကကြီးတော့နေ့ခေါ်ခွေးခုနမဟာတိနဆိုတဲ့ဟိတ်သင်္ချာမဟာတိနဆိုတဲ့ဟိတ်ဟိတ်ပဏ္ဏမဟိယောလာယဝိထာရဝကြဟေတုနောမဟိနေပြမုချက်မှတင်ကြီးဝိထာတိဟေတုသတိပတ်ချက်ရပြမကြဝိထာရကထန်တထဟိပြနောမဟိယောလာချက်ကြရမေဟိတ်ချက်ရဝိထာရတယုတ်ချက်ရဝိထာရလို့ယူရင်လဲရတာပဲခုနမဟာတကတယုတ်တခု သင်္ချာမဟာတကတယုတ်တခုမဟာတပိကုသံဃာနဲ့မဟာတဟူဒီကတေခုနမဟာတနေ့သင်္ချာမဟာတနမျိုးရှိပါသည်ဆိုပြီးတော့တယုတ်ထုတ်ပြခြင်းနဲ့ဖြစ်တယ်မဟာတမှာမဟာတတယုတ်မဟာတတယုတ်ပေါ့ပင်ရင်တန်ပြောရင်မဟာတတယုတ်ပေါ့မဟာတကမြတ်တရဲ့များလာရဲ့နှစ်ခုပါတဲ့ခုနာကမြတ်တာသင်္ချာကများတာ ကိုယ်နာကမြတ်တော်ပြောတာသင်္ချာကများတာကိုပြောတာမဟာတမြတ်တဲ့မဟာတများတဲ့မဟာတလို့နှစ်မျိုးရှိတယ်လို့သယုတ်ထုတ်ပြတာလေမဟာတပိကုသံဃာတိအေတ္တမဟာတတိအေတ္တကိုနာမဟာတသင်္ချာမဟာတလို့အဲ့လိုနှစ်ခုထုတ်ပြတယ်ဒါဆိုလဲဟေတုသရူပချက်ရပြမัจ္ဇဝိထာရ ဟိတ်ပဲချက်ချက်တယုတ်ပဲချက်ချက်ဝိထာရပါပဲကုဏမဟာတနဲ့သင်္ချာမဟာတသင်္ချာနှစ်ခုတယုတ်နှစ်ခုကိုအစဉ်အတိုင်းချက်ပြတာဖြစ်တဲ့ကြောင့်ဝိထာရဝကြဟိတ်ပဏ္ဏမဟိရောက်တဲ့ကြောင့်လေဝိထာရတယုတ်နှစ်ခုနောင်မှာဟိရောက်တဲ့ကြောင့်လေဝိထာရ အဲ့လာဝကြအကက်ခတ်ပုံဝကြအကက်ခတ်ပုံဝကြဆုံးဖြတ်ပုံဟုတ်လားစာစာကြည့်တဲ့အခါစပတ်တဲ့အခါအထကထာတိကလေးစာဝတိကောက်ကင်ဖတ်တဲ့အခါအဲ့လိုလေးကြီးရှုတုံးသတ်ဆုံးဖြတ်တတ်အဲ့ဟိတ်နောင်ဟိရောက်ရင်လဲဝိထာရပဲတယုတ်နောင်ဟိရောက်ရင်လဲဝိထာရပဲအဲ့ခါခွေးဟာခါခွေးဆိုတော့လဲဒါကြီးတိအောင်ပေါ့ ခါဝေကံငယ်ကာကြီးပေါ့မဟာတဝချက်လာကခါဝေကံငယ်ကာကြီးသုံးဝကြမာကပိကုတံကအလဲရောက်ပါလေမာစာကပိကုတံကဆလင်ကတတ်တဲ့သုံးပုတ်တိထလာကိုမာတပိကုတံကနဲ့တတ်တဲ့ဒီလိုသုံးပုတ်တိထလာမှာမဟာတဝကာကြီးခါဝေကံငယ်ကာကြီးသုံးဝကြအရိမသင်္ခေပကကာကြီးတဝကြခါဝေကံငယ်ကာကြီးဟာဝိထာရဝကြအဲ့ဒါဝကြပဲခတ်တော့နော် ဟိတ်ကိုချဲတဲ့ကြောင့်လဲဝိထာရတယုတ်ကိုချဲတဲ့ကြောင့်လဲဝိထာရနောက်တစ်ခုကယုတ်တိတံလီကရဏဝကြယုတ်တိတံလီကရဏဆိုတာမျိုးကကိုပြောလိုက်တဲ့စကားထူးဆန်းသွားတဲ့အခါအများလက်မခံနိုင်ပါစို့လို့မယုံပါစို့လို့ခိုင်မာတဲ့စကားလုံးလေးများနဲ့ထောက်ခံပြတဲ့စကားဟာယုတ်တိတံလီကရဏဝကြ ကာကြီးကဘာဆန်းလို့လဲဆန်းတာဘောမဟာတာတဘုတ်အဲကိုနှစ်ခုကြီးဖွင့်သွားတာမဟုတ်လားမဟာတာဒီမဟာတေနာမဟာတာဆိုပြီးကြပဲခုနာဒီရောတင်ချာရောတခါလေမဟာတာဒီမဟာတေနာမဟာတာဒါဆိုပြီးရတာတဘုတ်ထဲရှိတာပဲတဘုတ်ထဲဖွင့်လိုက်ပြီးရာယူခုနာမဟာတာ သင်္ချာမဟာတလို့နှစ်ခုလုံးပြတယ်။ဒါဆိုရင်ထူးဆန်းတယ်။တခုတည်းကိုနှစ်ခုလုံးပြတော့ဖွင့်ပြတာထူးဆန်းတယ်။အဲရောက်ခိုင်မြဲအောင်လို့ထောက်ခံပြီးတော့ခိုင်မြဲအောင်လို့ပြတဲ့စကားတဲ့ဟုတ်တယ်ကုဏမဟာတမြတ်တယ်ဆိုတာလည်းဟုတ်တယ်။
တင်ချာမဟာတမြားတယ်ဆိုလာလဲမြတ်ဟုတ်တယ်မြတ်တာတော့မပြောနေပြန်အယုဆုံးသောတာပန်ပဲအာလုံးယဟန္တာလေးချင်းမြားလာလဲမပြောနေပြန်အပ900ပဲစာတင်တဲ့ကြီးတက်လောက်ရှိတာဟုတ်လားစာတင်တဲ့ကြီးတက်လောက်ရှိတာပါဝိရဉ္ဇာမောပါဝိရဉ္ဇာမြတ်မောပါကတ်တဲ့ယဟန္တာပန်900အဘွားငါရတယ်မှာအရှင်အာနန္ဒတပါတပည့်သောတပန်ပါနော်ယနေ့ကပြောသလိုပဲပထမသံဃာနာတင်ပွဲတုန်းကယဟန်ငါရရွေးချယ်တော်လဲရှင်အာနန္ဒတပါတပည့်သောတပန်ပါတယ်ကျန်တာလေယဟန်လေယဟန်တာကြီးပဲဘုရင်သာမဝါကတ်တော်လဲယဟန်ဒီအပန်းငါရရှင်အာနန္ဒတပါတပည့်သောတပန်ပါတယ်ကျန်တာလေအလုံးဟာယဟန်တာကြီးပဲအဲ့တော့ဒီကြီးပဲဒါရောက်ဘုနာမဟာတာမြတ်တာတော့မပြောနေပြအရိယာလေးကြီးပဲဆိုတော့ခါဝင်းနေကငါကပြောလိုက်တာသင်္ချာမဟာတာအာမြားတာလဲမပြောနေပြ900ကြီးတောင်ပါဗျာလို့ထောက်ခံပြတာတဲ့အဲ့လိုဆိုရင်ဝိထာရဝဇ္ဇယုတ်တိတံလီကရဏဝဇ္ဇနာမျိုးရတယ်နော်ခါဝေးစတော်ဝဇ္ဇပေါ့ဗျာဒီလိုဆုံးဆုံးပြောရင်ခါဝေးကံငါကြီးဝကြပါဗျာခါဝေးသတ္တဝကြရိုဒီဝါခါဝေးကံငါကြီးဝကြရိုဒီကာကြွေးကြနဲ့ငုံချင်းတို့အနည်းကွာကြဲအပြင်ချက်ပြတော့ကြောင့်ဝိဒ္ဓါရဝကြမိဟိဒီဝိဒ္ဓါရသောတကနိဗ္ဗာန်ပေါ့မိတော့ဝကြဝထောက်လိုက်ရင်ကာကြီးတည်တင်ခေပါဝကြတန်းလေးခါဝေးသတ္တဝကြရိုဒီဝါခါဝေးကံငါကြီးဝကြရိုဒီကာယဝကြောအသင်ယုတ်တိအပြင်ခိုင်မြဲအောင်ပြုသောကြောင့်ယုတ်တိတန်လေးကရဏဝကြမိဟိတိသောတကသောဝကြတော်ထောက်ရဲ့ကာယဝကြာတိအသင်ယုတ်တိအပြင်ခိုင်မြဲအောင်ပြုအပ်သောကြောင့်ယုတ်တိတန်လေးရဝကြမိဝကြလေနော်အနလက်တော်အောင်ရှင်းရှင်းလေးတွေဝကြသာသွားစာလာလေးတွေလည်းကြောင်ကြောင်ရှင်းရှင်းလေးတွေအဲရှင်းရှင်းလေးတွေမှာတေချာမှတ်တာမှရှုပ်ချုပ်ကလေးတွေထဲကျတော့နှီးယူပြီးတော့တိုးလို့ရမှာဟုတ်ရဟဲ့သီလာစာယသာသာသောကြာရောတိဝါခါခွေကံငယ်ကာဇီဝကြာရောတိကာဇီဝကြာနိုင်ကိုခြင်းတော်နဲ့ကိုအတရားပင်ချက်ကြသောကြောင့်ဝိညာဏဝကြာမိဒီဒီဝိညာဏသောတကနိဗ္ဗာန်ပေါ့မိတဏီခါသာသောဝကြရောတိဝါခါဝေခါငယ်ခါជីဝကြရောတိခါជីဝကြဘောသင်ယုံတရားဖြင့်ခိုင်မဲခိုင်မဲအောင်ပြုသောကြောင့်ယောဂိတဏီကနာဝကြမိဒီဒီယောဂိတဏီကနာသောရကတိပဘုံမိထောက်ဟောခါဝေဝကြကိုသောဖြင့်ခါជីဝကြသည်အသင်ယုံတရားဖြင့်ခိုင်မဲအောင်ပြုသောကြောင့်ယောဂိတဏီယဝကြမိဟုတ်ပါဗျာဟုတ်ပါဗျာဟုတ်ပြသားဗျာအဲ့ဗျာနာခါသာတော်ဝကြံတို့ဒီဝါခါခွေခါငယ်ခါជីဝကြံတို့ဒီခါជីဝကြံနိုင်ငိုခြင်းတော်ငိုခြင်းတော်နဲ့ကိုအကျဉ်းနဲ့ဆက်ရသောကြောင့်ဝိရဏဝကြံမြည်ဤသည်ဝိရဏသရကဏိမဘုံမြည်ဟောခါသာတော်ဝကြံတို့ကိုထောက်၍ခါជីဝကြံဒီငိုခြင်းတော်နဲ့ကိုပြန်ခဲ့သောကြောင့်နေကိမဝကြံမြည်အနိကသနဝကြံတို့နိမာကာခွေခံငယ်ခာတိငါဝကြံတိဒီဝကြံကိုသိရခြင်းခံတိကြောင့်ယုတိတံငါဝကြံမိဒီယုတိတံနိကရဏသောရကနိဘုံမိကသနဝကြံတို့ကိုထောက်ယူခာတိဝကြံသည်အသင်အပြင်ခံမြောက်ပြုဝအသင်ယုတိအပြင်သင်ယုတိအပြင်ခံမြောက်ပြုဝသောကြောင့်ယုတိတံနိယဝကြံမိနောက်ကဝဲကြနဲ့ကျွတ်တုံမှာပဲရှေ့ဝဲကြခိုင်မှာပေါ့ဗျာဝိတန်ချုပ်ချမလှုပ်ရှားအောင်ကိုကသတ်တဲ့ကြောင်းရှာခွေရဲ့အခြေတိယံနိဗ္ဗာန်ခံမြဲမြံတန်လီတာရဲ့ဝိတန်ဆိုတာဝိတန်တော့ဝါရီဇောတကပုဂ္ဂိုလ်ပြောတာဝိတန်ချုပ်ချမလှုပ်ရှားအောင်ဝိတန်တော့ဝါရီဇောတကပုဂ္ဂိုလ်ကချုပ်ချောင်ချလို့မရအောင်ကိုယ်ကတတ်တဲ့ကြောင့်ရှာဖေ၍ကိုယ်ကတတ်တဲ့အာဂမတန်လေးကရဏဝံပြောတယ်။ကြောင့်ရှာဖေရကအကြောင်းယုတ်တိအောင်ခြားတာယုတ်တိတန်လေးကရဏဝံကြပြောတယ်။ကိုယ်ကတတ်တဲ့ကြောင့်ရှာဖေ၍အခြေထိယံနိဗ္ဗာန်အခြေခိုင်ခန့်သွားထိမိသွား
နိဗ္ဗာန်ခံပြီးတော့နိဗ္ဗာန်ကလေးထည့်ပြီးတော့ဝင်လိုက်တာတန်လီကရဏဝတ်ကြပါပဲတာမအားဖြင့်အာဂမတန်လီယုတ်တိတန်လီနှမျိုးလုံးကိုပဲပေါင်းပြောတဲ့စကားပါပြောကိုပြောတတ်တဲ့စကားဟာထူဆန်းသွားတဲ့ကြောင့်ဆိုတာပါထူဆန်းရေကနှစ်ခုပြရဲ့လှုပ်ရှားမခိုင်းရှင်းနဲ့ရိုက်မြဲခိုင်တန်လီခင်ကိုပြောလိုက်တဲ့စကားပြောရပြောစင်မဟုတ်ဘဲနဲ့ထူဆန်းသွားရင်ဝိတ္တနာဝါရီသောတကပုဂ္ဂိုလ်လှုပ်ချောက်ချလိုက်ရင်ရင်သွားမှာကိုအဲ့လိုမရင်ရတော့ကြက်ကန်ပြီးတော့မှချီနှောင်ထုတ်ခံတုတ်ပြလိုက်တဲ့ကျိုးတုတ်ပြလိုက်တဲ့ဝါကြတန်လီကရဏဝါကြလို့ခေါ်တယ်ဟုတ်လားတန်လီကရဏဝါကြကျန်တတ်တော့လဲလွယ်ပါတယ်မခက်ပါဘူးဝိတ္တနာဝါကြဆိုရင်လာတယုတ်ချက်လဲရတယ်ဟိတ်နှစ်ခုကိုတယုတ်နှစ်ခုလို့ယူလိုက်တာပဲဟိတ်ချက်တယုတ်ချက်တယုတ်ချက်ဝိဒ္ဓါရဆိုရင်ဝိဒ္ဓါဟိမာအစိတ်ဖြာမေးပါဝကြကုံဝိဒ္ဓါရဆိုရင်ဝကြကုံအောင်မေးပါတယုတ်စုံအောင်မေးပါကုဏမဟာတတိဉ္ချမဟာတကိုဖွင့်တာကချက်ပြတာကအားလုံးသုံးဝကြကာဝေးရဲ့ကာမေရဲ့ကာကြီးရဲ့တောင်းမကြကာဝေးကငေကတော့ကုဏမဟာတ္တကိုချဲ့တာပါကာကြီးကတော့တင်ချာမဟာတ္တကိုချဲ့တာပါအဲ့တော့မေးတဲ့အခါကျကာကြီးပြန်ကုန်းဆောင်အောင်မေးရမှာတက်ထားတော့ကာဝေးလိုတက်လိုက်တာပဲကာဝေးလိုတက်ပေးမဲ့သဗ္ဗနာသင်္ဘောကနှစ်ခုဖြစ်နေတော့အဲ့ဒီနှစ်ခုနဲ့လိုက်လျောညီပြပြအောင်မေးတော့လည်းနှခါမေးရဝိဋ္ဌာဟိမာအစိတ်ဖြာမေးပါဝကြကုန်တယုတ်နှစ်ခုဖွင့်ထားတဲ့ကြောင့်မေးတော့လဲနှစ်ခါမေးပါပု္ပ္ပာနဲ့သောရဏမှာသောရဏရိုးရိုးတက်တယ်ဆိုရင်ပု္ပ္ပာနဲ့အာဘောမှာပု္ပ္ပာပဲအရင်ထားတာအာဘောပဲအရင်ထားတာကြိုက်တလို့ထားအာဘောကယုတ်တာတော့အာယုဒါဘောကလူစသည်ဖြင့်အထူးဝိသတ္တမပိမေးတဲ့အခါမှာတော့စကားအစီအစဉ်လည်းမလွဲစီရဘူးစကားအသုံးအနှုံးလည်းပဲမလွဲစီရဘူးဒါကြောင့်ကာကြီးကိုဓမ္မပြန်ပြီးတော့တပနာထားလဲအရှင်အတ္တကတ္တဆရာဆရာဒီကောင်းတော်ဖြစ်မြတ်ဒီအဖြစ်ကြောင့်လေမဟာတာမိအရေတွေ့အဖြစ်မြတ်ဒီအဖြစ်ကြောင့်လေမဟာတာမိဟုဆိုတော်မူ၏အချင်းအချင်းဖွင့်ပြတော်မူ၏လို့ဆိုလဲရတယ်ကောင်းတော်ပြင်မြတ်ဒီဖြစ်ကြောင်လေးမဟာတာမိအရေတရားပြင်မြတ်ဒီဖြစ်ကြောင်လေးမဟာတာမိဟုအချင်းအချင်းဖွင့်ပြတော်မူ၏ဝိထာဟိမာအစိတ်ဖြာမေးပါဝကြကုန်အဘယ်သို့ကောင်းတော်ဖြင့်မြတ်ဒီဖြစ်ကြောင်လေးမဟာတာမိပါသည်ဘယ်လိုကုန်နေလဲဟာနေနေနော်ကောမူဓမ္မသရိယဂုံလောက်တော့ပဲအရေးတွေ့ထားလိုက်မလို့ဓမ္မသရိယတို့ဘာလို့ဆိုတဲ့ဥက္ကလဂုံလေးဆိုတာကတော့တိပြင်းရေဆရာကြီးကြီးမမမရှိကြလို့တေတေမတမမကိုတေတေမမကိုကနန်းလောက်ကြလို့ကတေတေမမကိုကနန်းလောက်ကြလို့ဆရာရှင်လက်ထက်တော်ခါကဒီလိုဓမ္မသရိယဆိုတဲ့ဗရိယတိဆရာဂုံလောက်ကိုဂုံတစ်ခုပဲလုံးလဲမလို့ဗရိယဆိုတာကပฏิပတ်အတွက်ပေါင်းကူတရားပฏิပတ်ကိုကျင့်ဖို့အားထုတ်ဖို့ပဲလုပ်ကြတာကိုတကယ်ကောင်းတယ်အ ਨੇ ဆုံးပฏิပတ်နဲ့ကောင်းလုပ်ကြဒီတန်းနဲ့စွန့်နေတဲ့ပုဂ္ဂိုလ်ကပฏิဝေဒနဲ့ကောင်းလုပ်ကြပฏิဝေဒနဲ့ကောင်းလုပ်တာအဲ့လာမှာတကယ်ကောင်းကိုဒီမှာပฏิဝေဒခုံအပြင်ကိုမြင်ရနေတာပါအဲ့တော့ပရိယတ်တိခုံဓမ္မစရိယအောင်းတယ်အာပါဠိပါဠိကိုအောင်းပါတယ်သာဓနာဒဇတိရိပဝရဓမ္မစရိယအောင်ပါလေ။အမကုံတို့လည်းပဲအောင်သွားတယ်ဗျ။ပါဠိကုံတို့လည်းပဲအောင်သွားတယ်ဗျ။ပရိယတ်တိကောင်းတယ်နော်။အဲ့တော့ပရိယတ်တိကောင်းစရာငားထားတဲ့ကောင်းနေပါ။ရောက်တော့ဘယ်နှနည်းငားတယ်ကိုတော့ဘယ်နှနည်းစီလို့ကိုယ်တော်ပြန်တော်မူရင်ပြန်အပ်ခဲ့ကြတော့အော်အဲ့လိုပေးတဲ့ပွဲမို့အစသတော့မှားထားတဲ့ပွဲနော်ပရိယတ်တိဆိုင်ရာဂုံနေပြောပါလေ
ဒီမှာပြောတဲ့ကိုယ်နေရပရိယတ်တိခံရခုံနေမဟုတ်ဘူးပฏิပတ်တော်မှာဒါရီတော်မှာရင်လဲလဲတဲ့ကြောင့်မဟုတ်အခြေခံနေမထားဘူးကိုယ်နေနေမထားဘူးပฏิဝိဒ္ဓကုမတကယ်ကုန်အဲ့ဒါပရိယတ်တိဆိုတဲ့ကုန်နေကြတော့မဟာရာတဲ့ဟဲ့ဘုကဝိနာဓမ္မသရိယပြီးသွားပြီလောက်ပါ၃ကြမမဆက်ရှင်းနဲ့ပြေလို့ပြီးပါပြီခင်ဗျာနေဆက်ရှင်းတော့မချိုးကြပါဘူးနော်နဲ့မမဆက်ရှင်းနဲ့ကြအောင်ပြေလို့ပြီးသွားပါပြီခင်ဗျာရုပ်ဝါသာသနာတကဓမ္မသရိယဘွဲ့တဲ့စကလေးကင်တာအချင်းများလောက်တော့ကာလပါလုံးမသေးသေးတို့များလောက်တော့ကာလပါလုံးကကင်မနောဥကဝိနာအချင်းခါနဲ့တိထောကပြန်အပ်ပါဓမ္မစီရတော့ဗရိယအတန်လေးနဲ့ပေါ့ဗျာအနိယမာလေးတွေနိယမာလေးတွေတွေ့လို့ဆိုတာပြောရတယ်လားအဲဥကဝိနရံရံတုံညာပြီးပြီဆိုရင်အချင်းများတော့တောက်ကလာပါလို့ပြန်တော်မမှုသေးထုံများတော့ကလာပါလို့အဲ့ဒီဘဒ္ဒစီကိန်းတော့ကွာအချင်းခါ၌ဥကဝိနပြန်တော်မှုသွားရထိုခါ၌ပြန်အပ်ခဲ့ဟောအနိယမာနိယမာလေးနဲ့ဟုတ်တာပေါ့ဗရိယတိအစွမ်းပြရတယ်လေမာသာတဲ့ဘွဲတရားအေးဟဲ့ဥတုံတရာမင်းကပြင်မဲ့ဘွဲကအပိုင်ပြင်ပါတယ်လားအမှားတယ်လားဟဲ့မှားပါရှင်ဩအရှင်ကနဲ့တည်ဤထိုးခါဘာလို့မှလဲလဲဆရာမတန်အဖေရမှာဘယ်သူဘွဲမှာအပိုင်ပြီးတော့လို့မရဘယ်သူဘွဲမှာအပိုင်ပြီးတော့လို့မရဒီကနေ့ကြဦးချင်းနာချင်းတည်ချင်းတညသုံးယောက်ကတိုက်လိမ့်မယ်ဓာကဓာကကိုရောထားခဲ့ဘွဲဒီဂရီညလုံးနေစားမှနေဒါရညာဟိတ်တွေဟာနဲ့လုံးနေသမားနဲ့ဓာတိကသမား။ဘာရဂူရီအာမဂူပါနေရောဒီအရှင်ချက်မှာမဂူနေတော့ဂူမဲ့ဂူသုတ်တန်ဂူတာကြွားပါ။ဂူမဲ့ဂူကျင်လည်းသုတ်တန်ဂူတာကြွားတော့မပါ။ဒါတော့မရ။ဘာရဂူရီဘာဒီရောလုံးနေမှနေတော့ခုဓညာ၃ယောက်ကပညာတွေကိုတိုက်တရားပရိယတ်တိပညာလည်းတိုက်တာပဲ။လောကီပညာလည်းတိုက်တာပဲ။ပညာဆိုတာစာတိကိုပြောတာပါနော်။သာတိပညာကိုပြောတာပါလက်တွေ့ကျင့်သုံးလို့ခန္ဓာဉာဏ်ရောက်သိထားတဲ့ပညာကိုပြောတာမဟုတ်ပါဘူးเนาะဇာတဲ့မှာသိတဲ့သာတိဓမ္မစရိယဘွဲဆိုတာလဲသာတိလေးနဲ့ရတာပါရဂူကလည်းသာတိလေးနဲ့ရတာယုထကရောကျင့်ရလို့တော့ကာလပါလုံးမတည်သေးထုံရလို့တော့ကာလပါလုံးကိုင်းတာကရောပညာလေးခန်းလဲခန်းတယ်လို့လို့ကရောငါလေခိုင်းလက်ခမ်းတဲ့အတန်းလုတ်ကိုရောကိုရောလုတ်အလုတ်သမားလက်မှတ်ပေးတာကိုရောမခုံးနေကိုရောလုတ်ကိုရောအချင်းခါတော့ပြန်တော်မူကြီးကိုရောထိုခါပြောက်ပြန်အပ်ပါကိုရောကိုရောပရိယတ်ဒီဆိုင်ရာဘွဲကုံနေရောဒီတော့မှချိမြင့်တဲ့ပါပန္တိတာတို့ညာပန္တိတာတို့ဘွဲတွေရောအာထားခဲထားခဲထားခဲလာကြည့်ကြဓညာကြီး၃ယောက်ကတေဂာနိယတိုက်မာတိုက်မာတိုက်မာဘပဏိတာရေဘဂူရူရေပါအာထာကဲကောရောထာကဲထာကဲတကုမမယုံနဲ့တကမမမယုံနဲ့ဒါရေထာကဲပေါ့မယုံနဲ့ကောရောဒါရေမာထားတဲ့ဘွဲတွေကောရောလေစီပေဒလာတိခာကာမတိလဝန္တာတခါတဲ့အရှိအတိုင်းဉာဏ်ရည်သူတွေကချီးကျူးကြခုံပြူးကြတချို့လည်းမရှိပန်းနေချောက်လို့တာပါတချို့ကတလေရှိတော့တဏ္ဍမဲ့လေစီပေသလားသိခာကာမတိလဝန္တာပฏิပတ်တိမာမကယောဂီတသမဲ့မဲ့ကိုသိအသက်ဆွန်ပြီးတော့သိလို့အသေးခံမှုတို့ချင်းချင်းအားထုတ်သွားတာအဲ့လာကြရယူသွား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 ပฏิပတ်တိကောင်းလေးတွေသီလသမာဓိဝိပဿနာအားလေးကိုဟဲ့ငါတည်တော့မေဟေးဘလို့လဲဟေးဒါဒီငါအသက်ခဲ့ရမလားကိုယ်တော်ယူသွားကိုရောကိုရောယူသွားတော့ယူသွားတော့ဒါဒီမထားပြန်နေကိုရောပိုင်းပြီကိုရောအဲ့စီအောင်လို့ဘူးဟောအဲ့လိုလာတာကိုကုံချင်းရကွာနော်ဇာတိကုံလောင်းနေရတော့ဗျာအမှားကုံရှိသေးကြပါလားကျင့်တည်တဲ့ကုံကြမှာဟောထိုးထွင်းတည်ရဲ့အခြေခံဖြစ်လို့ကိလေသာကိုနှိမ်နှင်းတဲ့အပိုင်းတွေလည်းပါလာပြီဖြစ်တဲ့ကြောင့်ဘုံလို့ခေါ်တာဗျာဟဲ့တိလာရီတို့ထားခဲ့ရမှာလားကွာမထားခဲ့နဲ့ကိုရောထားခဲ့မထားခဲ့နဲ့ယူသွားယူသွားဟဲ့တမာရီတွေငါအားထုတ်ခဲ့တဲ့တမာရီတို့ထားခဲ့ရအောင်မှာလားကွာမထားခဲ့နဲ့ကွာမထားခဲ့နဲ့ကိုရောယူသွားယူသွားယူသွားဟဲ့မာတက်တဲ့မဲ့မဲ့အားထုတ်ခဲ့တဲ့ဝိပဿနာတွေဘယ်လိုလဲကွာထားခဲ့ရမထားနဲ့ကိုရောဒါတွေက
ကိုယ်ကိုယ်တိုင်ကျင့်ကြံအားထုတ်လို့ရထားတဲ့ကိလေသာနဲ့အပြိုင်ကျဲပြီးခါမှစိန်ခေါ်ပြီးခါမှကျင့်ကြံအားထုတ်တာလေကိလေသာဝနိုင်ယူပြီးခါမှရထားတဲ့ဒီခုံးလေးကိုရောပိုင်ပြီးကိုရောယူသွားကိုရောယူသွားယူသွားမတရားဖို့တရားဖို့တရားအရိယာပုဂ္ဂိုလ်ရဲ့အရိယာခုံဆိုတာတော့မပြောနေတော့ဗျာတရားစာတိဆိုတာပရိယတ်ကျင့်တိဆိုတာပฏิပတ် ဖို့တွင်တိဆိုတာပฏิဝေဒသုံးခုလုံးဟာအတိကြီးပဲနော်ပရိယတ္တိယစာတိစာတိလောက်ပဲတိပြောတတ်သေးတယ်အကုသိုလ်ရှိဘဏ္ဍပါရှိတဲ့အကြောင်းသူပြောတတ်တယ်ဒါပဲအိတ္တာဘေဟာဘေဟာမေရှိရာစာတိပြောတတ်တယ်ဘာမတရားကဘာဖို့တရားကဘာပြောတတ်တယ်ဘယ်လိုဘယ်လိုကဒီလသမားတိဟူပါတဏ္ဍပါရိညာတိသူပြောတတ်တယ်ဇာဟာလာတဲ့အတိုင်းကုန်ပြောတတ်တယ်အကုန်ရေးတွက်ပြတတ်တယ် သောသောကျင့်တည်းအရှင်မရောက်သေးရင်သူရဲ့အတိများသည်ကိုယ်ပိုင်အတိများမဟုတ်ကြသည်ဘူးဓမ္မတော်ရောက်အတိုက်ခံရတဲ့ပါမာပါပဲတသမဲမဲ့ကျင့်ကြံကြိုးကိုအားထုတ်ပြီးတော့ကိလေသာနဲ့အပြန်အနိုင်ရစိတ်ခင်းပြီးစိန်ခေါ်ပြီးဖြစ်ကျင်တာလေဒီလသမားတွေဝိပဿနာဆောင်အားတရားတော့တကယ်ကိလေသာကိုနှိမ်နှင်းတဲ့အပိုင်းနဲ့ပါလာပြီးဖြစ်တဲ့အတွက်ကိုယ်ဟာဒီဖြစ်သွားတယ်အဲ့ဒါကကိုယ်ခုံနေ ပုဒုရှင်ရဲ့ကိုပိုင်ကုံကဒါရှိတာကွာအရိယာဖြစ်မှာပဲမေဖို့ရမှာဆိုတော့ပုဒုရှင်အနေနဲ့ကမေဖို့လဲကိုပြမှာမပြနိုင်သေးတာဟုတ်တော့မေဖို့ရဲ့အကြောင်းဖြစ်တဲ့တိလသမားတွေဝိပဿနာဒါပဲပြအောင်အဲ့ဒါကြမှာကိုပိုင်ကုံလေးတဲ့ကိုပိုင်ကုံလေးအဲ့တော့သူများကလာပေးမဲ့ဖွဲ့တဲ့စိတ်တွေမျိုးနေမဲ့အစားကိုယ်ရဲ့ကျင့်ကြံကြိုးအားထုတ်မှုနဲ့ရတဲ့ ပฏิပတ်တိဂုံကိုပိုးမြတ်လို့ပါကိုယ်ကုံကိုကိုယ်ဟာကိုအချိန်မရွေးဖို့ထုံနိုင်တယ်ဆိုတာလေးကိုလည်းပဲကိုယ့်ဟာကိုလုတ်ပိုင်ခွင့်လေးကိုလည်းကိုယ့်ရဲ့လုတ်ပိုင်ခွင့်ကလေးကိုလည်းညာနဲ့မြောင်းကြည့်ပါအာဒီတိလပိုင်ရှင်ပုဂ္ဂိုလ်ဖြစ်မဲ့ဖြစ်နိုင်တယ်မရှိမှထုံနိုင်တဲ့အချိန်မရွေးရတယ်မာဒီတမာရိပိုင်ရှင်ပုဂ္ဂိုလ်အချိန်မရွေးဖြစ်နိုင်တယ်မရှိမှရှိတဲ့အချိန်
พอทบิรอปยาไหนมะกูไปคงนี่ฮอดิมาแลคงคงโดเพียงญาติเพียงจองแลมหาตาฮะคงน่ะเปรู้เลยธรรมสริยะคงล่ะปาลีปาระกูคงล่ะอ๋อติปิตกะตระဆိုတဲ့คงนี่ล่ะอ่าမဟုတ်ဒါတည်းอ่ะအငားတွေအငားတွေติปิตกะตระလဲအငားတွေဘာမှမဟုတ်ဒါတည်းအေကမှာပန္နိတလဲအငားတွေဒါတည်းငားတတ်တာတွေတည်ရင်ပြအပ်ခဲ့ရမှာနောက်ဘဝကြီးလိုက်မှာမဟုတ်ဒါတည်းလိုက်တော့နောက်ဘွားကြလိုချင်ပြန်ရှာပြန်လို့ပြန်လစ်လာပြန်တင်းယူပဲနောက်ဘွားလူဖြစ်လို့ပြန်မွေးရင်အာနာပြန်ဖြစ်အောင်ပါပဲအဲ့ဒီအာနာကမတုံညာပြန်စားပြီးတော့ထူထောင်ပေးအောင်တော့ဗျာဟဲ့ဂုံတို့ဖြစ်မြတ်တိဖြစ်ကြောင်းလဲမဟာတံမီအေတွေအပြင်မြတ်တိဖြစ်ကြောင်းလဲမဟာတံမီဤဟုဆိုတော်မူ၏အဘယ်တော့ခေါင်းတို့ပြင်မြတ်တီဖြစ်ကြောင်းဒီမဟာတမိပါဒနီနှခမေးရနော်အဘယ်တော့အရေတွေအပြင်မြတ်တီဖြစ်ကြောင်းဒီမဟာတမိပါဒနီတို့တို့တို့ကတော့အဘယ်ခေါင်းတို့နှင့်ပြည်စုံသောကြောင့်ကုဏမဟာတဖြစ်ပါဒနီအဘယ်မြလုံးများသောကြောင့်တင်ချာမဟာတဖြစ်ပါဒနီပေါ်ပေါ်လုံးလင်းကတော့အဲ့လိုမေးရမှာပါဒါမဲ့ထပ်ပနာတော့လိုက်မေးရပါဘွာဒါရအဘဲတို့ဂုံတို့ပြင်မြတ်တိဖြစ်ကြောင်းလေဘာဟာတာမိပါဒနီအဘဲတို့အရေတွေအရေတွေအပြင်မြတ်တိဖြစ်ကြောင်းလေဘာဟာတာမိပါဒနီဝါပေါ်လွင်တဲ့အမေးလေးအဘဲဂုံတို့နဲ့ပြည်စုံသောကြောင့်ကုဏမဟာတာဖြစ်ပါဒနီကုဏမတ္တနာပြမဟာတာအဘဲမြတ်လုံးများသောကြောင့်လေတင်ချာမဟာတာဖြစ်ပါဒနီဒါဝါလာဖြောင်းဖြောင်းလေးမိတာပဲကုံတွေနဲ့ပြည်ဆောင်တာလေပရိယတ်တိခုံတွေနဲ့ပဲဂုံလုံးနေတာလားဟုတ်တယ်ဗျာသာသနာနဲ့ကြီးရတဲ့နဲ့ပရိယတ်တိဂုံလုံးနေပဲဂုံလုံးနေဂုံလုံးနေလေမင်းတို့ကျုပ်တို့တို့ပြန်နာကြမယ်ဗျာနာကြမယ်နော်မင်းနာကြအောင်ပါပိဋကလုံးပေါ်ဆိုဆရာတော်ကြီးဥကပိလကတ္တဝဘုရားသာသနာတော်မှာဆရာတော်ကြီးဥကပိလပိဋကလုံးပေါ်များမွေတော့လိုက်တာတက်လိုက်တာကျွန့်ကျင်လိုက်တာပရိသတ်ပေါင်းမြောင်များစွာစာလေးချလို့ပို့လို့အဲ့ဒါတွေကို
ချေခံပြီးတော့မာနတွေတက်သွားတာမာနတွေနဲ့ဒေါသတွေနဲ့လွဲလုံးသားလုပ်သွားတာပရိယတ်တိဆိုတာအငှားတွေကိုဒီအငှားတွေကိုအချေခံပြီးတော့မာနတွေဒေါသတွေတက်သွားလိုက်တာတိရောငရဲကျသွားတယ်ဗျာတိရောမရဲဆရာတော်ဥက္ကပိလဇာချအကျော်အမောပိဋကတောင်းပုံတစ်ပဲကန်းခတ်တက်မြောက်ပြီးတော့ဇာချဇာပြအလုံးကောင်းတဲ့ဆရာတော်ကြီးဥက္ကပိလမရဲတန်းကြသွားတယ်ဗျာမရဲလွတ်လာလို့လေငါးကြီးဖြစ်သေးတယ်ဗျာငါးကြီးငါးကြီးကလည်းရွှေငါးတယ်ဗျာရွှေငါးကြီးတယ်အယောင်ကြီးကလာလက်တာရွှေငါးကြီးဖေယောင်နေတော့ဇမတရိယမြေထဲငါးဖန်းကြတော့ငါးကြီးမိတော့ငါးကြီးမိတော့ဟာရွှေငါးကြီးရွှေငါးကြီးကမလေးတို့မြတ်တန်ကောင်းလာရွှေငါးကြီးရွှေငါးကြီးများတော့မိလိုက်တာကံကောင်းပြီဟေးကံကောင်းပြီဖန်းပြီးတော့မကုန်းပေါ်ယူခဲ့လို့ကုန်းပေါ်လဲချတော့နန်းလိုက်တာနန်းလိုက်တာပါဇတ်ထဲကအနန္တကြီးဘယ်လိုနာမလဲမသိအနန္တကြီးတအားနာဟာငါလာတော့လာရင်နင်းလို့နေရောင်းလဲဆောင်မဲ့ငါလည်းမဟုတ်ပါဘူးလာတာပဲရှိတယ်နန်းစော်ကြီးညက်ပတ်တယ်ငါအဲဒါဘုရားရှင်ပြအဲ့လိုပြောပြတော့မှအကြောင်းပဲလို့လဲဆိုတာလေဆရာဘုရားဟေးယဟန်ဘုရားပိဋကအလွန်ကျွန့်ကျင်တဲ့ပရိယအလွန်ကျွန့်ကျင်တဲ့ဆရာတော်တပါးဘုရားဆရာတော်တပါးဘုရားစာချသိကောင်းဘောအလွန်ကောင်းနော်စာချသိကောင်းတာဒါတော့ဒီဒီကဘုန်းကြီးဩကြီးတွေစာချတာပဲသူမိမလဲသူကောင်းတာမှတကယ်ကောင်းတာစာချအကျိုးအဟောတဲကောင်းစာချတွေကအမတန်ကောင်းတယ်စာချကောင်းတယ်စာချလည်းဆိုတဲ့အခါဖရာကုံတော်အကြောင်းတွေများပြောပြပြီဆိုတဲ့အခါပရိသတ်နားဝင်အောင်တိတိကျကျပြောတယ်တရားကုံကြီးပြောတယ်ကတရားကုံဇာတတပုဂ္ဂိုလ်နားလဲအောင်သဘောပေါက်အောင်တိကျပြောပြပြီတယ်တန်ခါကုံကြီးများတန်ခါကုံအခန်းတွေရောက်ပြီများရောက်ပြီးရင်ရောက်လာပြီဆိုရင်လည်းပဲတန်ခါရဲ့ကုံကြီးပေါ်လွင်သွားအောင်ဇာတတူတွေဇာလဲတူတွေစာသင်တူတွေအားလုံးသဘောပေါက်နားလဲအောင်ပြောပြပြီတယ်ယန္နာသုံးပါးကုံကြီးတွေကိုချစ်သူဒီခါမှာဇာချခဲ့ပို့ခဲ့တင်ပြခဲ့ပြောခဲ့အဲ့ဒီအချိန်တွေကြောင့်အဲ့ဒီအကောင်းမှုတွေကြောင့်ရွှေလိုဝင်ပြီးတော့လာနေတာကွယ်တဲ့ဗျာရွှေလိုဝင်လာတာတော့ယန္နာလုံးမယေရှုတွေကိုဇာချရင်းနဲ့ပြောခဲ့တာဟုတ်ဇာချရင်းနဲ့ဇာပြောရင်းနဲ့ပြောခဲ့နန္ဒာကတော့ကွယ်အဖြစ်တွေအားရပြောတယ်အတုက္ကန္နနာပရဝမနာရိယအတုက္ကန္နနာပရဝမနာရိယအမတန်များဇတ္တထာအခြေခံပြီးတော့မနာရိယကြီးဒေါသရိယကြီးသူများတွေဘာမနာရလဲအချိုးနဲ့အကြောင်းနဲ့ပြရားကြီးပြောရင်မိဘနားလေလို့လဲဘာတိလို့လဲသတိအဲသူကအဲ့လိုဒေါသမနာရိယမကဘူးဒေါသနဲ့အကုန်လုံးလောမို့ကျတော်ဘုရားဒီလိုဒီလိုပါလေဟဲ့ပါလေမင်းကဘာတိလို့လဲအတန်နေအဲအဲ့လိုတွေဒေါသတွေမာနတွေနဲ့ဘာသာကသူများနာမချမ်းသာကြရတယ်စိတ်မချမ်းသာကြရတယ်တက်ပြောခဲ့တယ်ပြီးတော့ဘာသာကလည်းပုတ်ရောပေါ့ကွာဒီလိုပရိယတ်ကိုအခြေခံပြီးတော့စိတ်တွေကရုပ်ခဲပုတ်ခဲတာတွေရောက်မလို့ရွှေငါဖြစ်ပေမဲ့ဘာသာကအနာကမကတ်ချင်တော့အနန္တထောင်းထောင်းနဲ့နန်းနေတာအနန္တထောင်းထောင်းနန်းနေတာဆရာမေးပြန်မင်းဘယ်ကလာခဲ့တာလဲမရဲကပါဖရာမရဲကဘယ်ကနေသွားတယ်လဲကံပါဘရားလက်ထက်တုန်းကစာချအချောအမောပိဋကအချောအမောရှင်ကပိလဘုရားကသွားတာပါဖရာဘာလို့သွားရတာလဲဘုန်းကြီးဘုန်းကြီးပဲဘုန်းကြီးကမရဲသွားရမလားမမဗျာတပီတော်ကဇာတိပေးလေအခြေခံပြီးတော့ကျင့်ကြံကြိုးကိုအားထုတ်မှုကဘာမှမလုပ်ခဲ့ဇာတိအခြေခံပြီးတော့မမနာတွေတက်ဇာနေကင်ပောက်ပြီးတော့ဒေါသဇာတိရှောက်ပြောအနိုင်ယူအဲလိုဟာလေးရောက်မလို့တပီတော်
တော့လောဘဒေါသမောဟတွေကအယံကြည်အထူးအပြင်ဒေါသမာနတွေကအယံကြည်လွန်လို့အာဟုတော်တွေကရှင်းချင်အာထုတ်တဲ့ယဟန်ဘုရားနဲ့နေခဲ့တဲ့သီလတွေကိုလာမကယ်နိုင်တော့ပဲနဲ့အရေးကြခဲ့ရပါတယ်ဗျာအာဟုတော်တွေကြောင့်ပါဗျာပရိယတ်ကိုအခြေခံတဲ့အာဟုတော်ပါဗျာအောင်မဲ့အုံမြေကတော့မစိုးလာဘူးပရိယတ်ကိုအခြေခံတယ်နော်ပရိယတ်ကိုအုံမြေချုပ်အုံမြေချလိုက်တာပဲနိဗ္ဗာန်ကဘာလို့နိုင်လာလဲဟဲ့ဒီလိုဒီလိုဒီပါဗျာပရိယတ်ကိုအခြေခံပြီးတော့ဒီများဒီကိုအနိုင်ကျင့်အနိုင်ရလို့မဟုတ်ဒီများဒီဟာချိုးနဲ့အကြောင်းနဲ့ချိုးချိုးတာတာပြောရလည်းမခံဘူးဘာလို့အနိုင်ယူပြီးတော့အော်ကြီးဟဲ့လားအော်ကြီးဟဲ့ကျန်နေရှောက်ပြန်ပြောချိန်မစေယုံမှာတော့အပြောရရာယုံမှာအဲဒါဒီကြောင့်တိတိတော့ပဇတ်တဲ့နာပါလေဗျာအခုဘယ်ရလာခဲ့တယ်မင်းရလာခဲ့ပါလေဗျာရတည်တော့ဘယ်ပြန်သွားမလဲမင်းရပဲသွားရအောင်ပါဗျာမင်းရပဲသွားရအောင်ပါဗျာဟောကြည့်ကြမအောင်နော်ဇာချအကျော်အဲ့ဒါငှားခဲ့တဲ့ဘွဲနဲ့ခုံလုံးလာခဲ့တာနော်ဆဲငှားခဲ့တဲ့ဘွဲနဲ့ခုံလုံးလာခဲ့တာဒီတော့မင်းတို့ဓမ္မစရိယာ၃ညပြီးတော့ရတဲ့သာသနာ့တရားဓမ္မစရိယာကတော့မင်းတို့ကိုကယ်မာရက်လားအဲဖို့တော့ကယ်ပါကယ်နိုင်ဘူးနော်ငါသားတဲ့ကဲနော်ဘွဲ့နော်ကယ်လည်းမကယ်နိုင်ဘူးနော်ပြီးတော့တလက်ကလေးငါသားတာနော်အချင်းအခါနဲ့ကိုတော်ပြန်တော်မူဤဒုက္ခပြန်အပ်ခဲ့တော့ဒါပဲတန်ထက်ခက်ရင်မသားနဲ့အကျေခါကိုယ်တော်ပြန်တော်မူထိုကလည်းယူသွားဆိုတာကတိလသမာဓိဥပဒနာပฏิပတ်တိခုံဒါလောကုတ္တရာခုံမဟုတ်သေးဘူးလောကီခုံပါလေနော်အဲ့ဒီပฏิပတ်တိခုံကြတော့အကျေခါသေးတဲ့ထိုကလည်းယူသွားပါယူသွားမထပ်ကနဲ့မထပ်ကနဲ့ယူသွားအဲ့လိုလာမှာအဲ့တော့ငါဘုရားကသေးတော့မင်းပဲသွားမှလဲဟဲ့ကပိလ၅ရက်မဘာမရဲ့ပဲပြန်သွားပါဦးမယ်ဖေဟာတခေါက်ဆိုတော့ဗောနည်းလက်ခဏခဏမမတပိတော်ကလည်းပရိယတ်တိသာသနာခြေခံပြီးတော့အလွဲသုံးစားလုပ်မှုတွေကလည်းတော်တော်ကိုကြီးခဲ့ပါတယ်ခင်ဗျာအပယ်ကနေအပယ်အပယ်ပြီးတော့အပယ်ကနေအပယ်အပယ်ကြီးကနေအပယ်လေးကနေအပယ်ကြီးဒီလိုပဲထွန်းထွန်းမကုန်နေဆင်းသွားနေအောင်မပါဗျာအဲဟုတ်ပြီဟုတ်ပြီဟိုတော့စာချတာဗာတရားကြီးတော့ဟောမှမဖြစ်နေမှာအဘေတုခုံတို့ဖြင့်မြတ်တိဖြစ်ကြောင်းလေမဟာတာမိပါတဏိအဘေတုအယေတုအဖြင့်မြတ်တိဖြစ်ကြောင်းလေမဟာတာမိပါတဏိဒါသဗ္ဗနာထားခဲ့တဲ့အတိုင်းပြန်မေးတာဝိထာဟိမာအစိတ်ပြမေးပါဝဇ္ဇကောဝါပေါ်လွန်တော့အောင်မေးတာဂုံကဘယ်လိုဂုံလဲခုနပြောတဲ့အမှားဂုံလားဟာမဟုတ်ဘူးပฏิဝေဒဂုံပฏิပတ်တိတော့မဟုတ်တော့ဘူးပฏิဝေဒဂုံနေအဲ့ဝါအဘေကုံတို့နှင့်ပြည်ကြုံသောကြောင့်ခုနမဟာတဖြစ်ပါသည်။အဘေမြလောက်မြန်သောကြောင့်သင်္ချာမဟာတဖြစ်ပါသည်။အရေးပြများအောင်ဘလို့များလို့လဲ။ဒါခါကြီးကြောင်ညော်မိတာနော်။ပြတော့မှအာဘော်လေးကုံတို့ပြင်းများတည်းဖြစ်ကြောင့်လေမဟာတမိဘော။အရေးတရားပြင်းများတည်းဖြစ်ကြောင့်လေမဟာတမိဘော။သင်္ချာအောင်ချက်ပြသင်သည်မဟုတ်ပါလောဤတော့သောရဏပဲရှိသောကြောင့်သောသောရဏကိုသောရဏချင်းကလိုရှိတော်မူသောအတ္တကထာဆရာဒီခါခွဲမှာဝကြကုန်မေအဲအဲ့လိုတက်ပြကတုံးရနမပဲလောက်ခါခွဲပဲကြသည်ခါခွဲအပိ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 ဟောနေလို့တော့ကြံတဲ့အောင်နာဂရာဇာဇာတိကာတိဝဇာဖြင့်ဘုံတို့ဖြင့်မြတ်တိအဖြစ်ကြောင့်အမိတော်လီမဟာတာမိမဟာတာမိရေတအဖြင့်မြတ်တိအဖြစ်ကြောင့်လီမဟာတာမိဟုအခြင်းအားဖြင့်ပြသတော်မူ၏အဘဒုဘုံတို့ဖြင့်မြတ်တိအဖြစ်ကြောင့်အဖြစ်ကြောင့်လည်းမဟာတာမိပါသနီအဘဒုရေတအဖြင့်မြတ်တိအဖြစ်ကြောင့်လီမဟာတာမိပါသနီဝါအဘဂုံတို့နှင့်ပြည်စုံသောကြောင့်ဂုဏမန္တဖြစ်ပါသည်။အဘများလောင်းများသောကြောင့်သင်္ချာမန္တဖြစ်ပါသည်။ဂုံတို့ဖြင့်မြတ်တိအဖြစ်ကြောင့်မဟာတာမိဘုံရေတအားဖြင့်မြတ်တိအဖြစ်ကြောင့်မဟာတာမိဘုံကိုသင်္ချာအောင်ကြည်ကြားနေမောပါလော။ဤသောသောနာဝရှိသောကြောင့်သောသနာကိုသောနာခြင်းကလိုရမှုသောအနာရာဇာတိသာသနာဝကြတော်ကိုမေ့သူတော်မူ၏အာဘောကိုဟိတ်ပြင်ပြီးတော့အိဗယ်ပြန်
ပြီခါကတော့ဝကြတော့ပြင်ကိုအပြင်နောက်နဲ့ပြတော့ပုဂ္ဂိုလ်တွေတောတာပံပြတော့ကြောင့်ဂုံလို့ပြင်မြတ်ဤရတ္တမနဲ့တတ္တမပေါင်းလိုက်ခါကတော့အဲတော့ခါဝိစုတော့လဲခါငရာအကြောင်းမြဟုတ်ဗျာမိတာကအဲ့ဒီကြောင့်မျောမိတာလားဟုတ်ဗျာခါငရာအကြောင်းယောဂကြီးအကြောင်းကြီးအကုန်ပေါင်းပြရမယ်ခေါ်အပြင်နောက်နဲ့ပြတော့ပုဂ္ဂိုလ်ဒီရောတ္တတ္တပိစိမကတော့တောတာပံတော့ပေါင်းလိုက်လေအကျင့်တွေထိုးလို့ပ
ကောင်းတော်ဖြင့်မြတ်၏ကောင်းတော်ဖြင့်မြတ်၏ဖြစ်ကြောင်းလေးနာတာမိဘောသင်္ချာအောင်မှာချက်ပြဤဟုလိုအဲ့လိုတိတိယယောက်လေးပြန်ဟောလာပြန်တယ်လို့ဉာဏ်တော်ရဆရာဆရာဒီကာကြီးဝါကြဖြင့်ဘုံတို့ဖြင့်မြတ်ဒီအဖြစ်ကြောင့်ဒီမဟာတမီဒီရအဖြင့်မြတ်ဒီအဖြစ်ကြောင့်ဒီမဟာတမီဟူအခြင်းအဖြင့်ကြားသူတော်မူ၏အဘယ်သို့ဘုံတို့ဖြင့်မြတ်ဒီအဖြစ်ကြောင့်ဒီမဟာတမီဝါသနိအဘယ်သို့ရေတော်အဖြင့်မြတ်ဒီအဖြစ်ကြောင့်ဒီမဟာတမီဝါသနိဝါအဘယ်ဘုံတို့နှင့်ပြည်စုံသောကြောင့်ဘုနာမတဖြစ်ပါသည်အဘယ်များလောင်များသောကြောင့်ဘယ်များလောင်များသောကြောင့်သင်္ကြန်မတဖြစ်ပါသည်ဘုံတို့ဖြင့်မြတ်ဒီအဖြစ်ကြောင့်မဟာတမီဝါရေတော်အဖြင့်မြတ်ဒီအဖြစ်ကြောင့်မဟာတမီဝါကိုသင်ကြအောင်ကြားကြည်မောပါလောဤတော်သောနာဝတိသောကြောင့်လူသောသာသနာခြင်းကဤတော်မူသောတရားများသည်သာသာသောဝါကြတော်ကိုမေ့တော်တော်မူ၏ဒိဗေကဘုံတို့ဖြင့်မြတ်ဒီအဖြစ်ကြောင့်မဟာတမီဘုံဤတွင်အဖြစ်မြတ်ဒီအဖြစ်ကြောင့်မဟာတမီဘုံကိုသိကြအောင်ကြားပြသင်သောကြောင့်သာသာသောဝါကြတော်ဖြင့်ဘုံအဖြစ်နောင်နိုင်ဖြစ်သောပုဂ္ဂိုလ်သည်သောတာပန်ဖြစ်သောကြောင့်ဘုံအဖြစ်မြတ်၏ဤတွင်အဖြစ်မဟာယာယေဘာယာယေဘာယိဒီအဖြစ်ကြောင့်ယေတွေအပြင်များဤဟုတ်ယာဤဟုဘုံတို့ပြင်မြတ်သောကြောင့်အဒီဖြစ်ကြောင်းလေးဘုံတို့ပြင်မြတ်ဒီအဖြစ်ကြောင်းဒီမဟာတမီဘုံယေတွေအပြင်များဒီအဖြစ်ကြောင်းဒီမဟာတမီဘုံကယေတွေအပြင်များဒီအဖြစ်ကြောင်းဒီမဟာတမီဘုံကိုသင်ကြအောင်သင်ကြအောင်ချက်ပြဤဟုလို့ကြအောင်ငါချက်ပြဤဟုလို့အေးအဲ့ဒါဝိဋ္ဌာရဝါချာတခါယုတ်တိတံလေးကရဏဝဲကြမဟာတာတပုတ်သေးရှိတာကိုဘာလို့နှမျိုးဖွင့်ရတာလဲဗောတေကလားဒါဆန်းတယ်ဗောတပနာတူတူပါပဲတနည်းအားဖြင့်နော်ယုတ်တိတံလေးကရဏဝဲကြတင်းတပနာကုဏအတိုင်းပဲအာဘောတို့ပု္ပ္ပစာတို့အာဘောတို့ပု္ပ္ပစာတို့အဲ့တော့ဒီကအာဘောလေးရရင်သားမှပို့ပေါ်ပါဗောမဟာတာတဗုဒ္ဓိတာရှိတိမဟုတ်ပါလောဒါတော့မြင်သာထင်သာတဲ့အပေါ်လွန်ဆုံးအာဘောပေါ့ဗျာတဗုဒ္ဓိရှိရပါလို့ပေါ့ဘာလို့မျိုးဖွင့်ရလဲမျိုးဖွင့်တဲ့ဆမ်းနေကြလားပေါ့မဟာတာတဗုဒ္ဓိတာရှိတိမဟုတ်ပါလောမြင်ရတာတဗုဒ္ဓဲပဲမြင်နေရတာကိုဝါဝါစရာကခုနမဟာတာသင်္ချာမဟာတာမျိုးမှာတဘာဘာကြောင့်သာမဟာတာမိကောင်းကြည့်မဟုတ်ပါလောတဘာဘာကြောင့်ကျင်ပြီးတာပဲဘာလို့နှမျိုးလောက်ရလဲပေါ့မဟာတတဗုဒ္ဓိတာရှိတိမဟုတ်ပါလောဝါကုဏမဟာတသင်္ချာမဟာတနှမျိုးတို့တွင်ကုဏမဟာတသင်္ချာမဟာတနှစ်ပါးတို့တွင်တပါးပါးကြောင့်သာမဟာတမိကောင်းရာတိမဟုတ်ပါလောဝါမကြအဘောဆိုရင်အတန်ယုတ်တိကိုပြဆိုသင်သည်မဟုတ်ပါလောဒါပေါ့ဟုတ်လားကုဏမဟာတတိဉ္စမဟာတောနှမျိုးဖွင့်ပြဆိုဆရာစကားဘယ်သို့တင်ရအံ့နီတမျိုးတည်းရှိတာတပုတ်တည်းရှိတာဒီနှမျိုးဖွင့်တာတဲ့ဆရာစကားဆန်းတယ်ကုဏမဟာတတိဉ္စမဟာတောနှမျိုးဖွင့်ပြဆိုဆရာစကားအဘယ်သို့တင်ရအံ့နီကြောင်းခါခွေစသည်ကိုမေယုတ်တိတံလီကရဏတတ္ထခုနကြောင်းနေရာမှာရကားလို့ပြန်လဲရော်လေးပဲလော်လော်လေးရဲ့ဟုတ်လားအနည်းအနည်းပြန်တော့ရာဇာဇာတိ
ဒါပေမဲ့ဒါတော့ဘုန်းကြီးတော်ငါစကားအသိဤဟုလို့ဘုနာမဟာဒသင်္ချာမဟာဒ နှစ် မျိုး ဖွင့်ပြ တော့ ငါ စကား အသိ ဤ ဟုလို့ ဘုနာမဟာဒသင်္ချာမဟာဒ နှစ် မျိုး ဖွင့်ပြ တော့ ငါ စကား အသိ ဤ ဟုလို့ အာ ဒါ ဟုတ်ပြီဟာဟုတ်ပြီဟာတဝါကိုနမျိုးရှစ်တဲ့လို့နမျိုးဖွင့်ပြတော့ပါတဲ့ခုံကလည်းပฏิဝေဒခုံနေမလို့ခုနမဟာတာလည်းဖြစ်တဲ့နဘဲရေတွင်းကလည်းကိုပါစေပါမကငါရာကြီးဖြစ်နေလို့သင်္ချာမဟာတာဆိုတော့လည်းတင့်နဘဲအဲ့လိုဖွင့်ပြတော့ပါရဲ့အဲ့လိုဖွင့်ပြတော့ပါအဲ့ဒီနှစ်ခုထောက်ပြီးတော့မှမဟာတာဘိက္ခုတန်ခိဏသမ္မမဟာတာဘိက္ခုစေပေါင်းဝသနာထားပြီးပဲအပေါင်းဝသနာထားနဲ့ညာန
ကံငယ်ဝေကြကြီးခါခွေဝေကြရဲ့အကြောင်းကိုပြသောကြောင့်ကာရဏဝေကြမိ၏သောကြောင့်ထောပြေခါခွေဝေကြသည်အကျိုးကိုပြခဲ့သောကြောင့်ဖလာဝေကြမိ၏အဲ့တော့တက်လိုက်ပြီအဲ့တော့နာမည်ပေးပြီးတော့ကျန်တက်လိုက်ပြီးတာပဲကွာကျန်တက်တော့လည်းလွယ်ပါတယ်ခါခွေဝေကြသဗ္ဗနာထားပြီးတော့အဖဲကြောင့်ဒုယံပေါင်းဒီဂုဏ်တော်ပြမြတ်ပါတနီတော်ရန်ပိုင်းကောင်းတော်ပြမြတ်ချင်းအကြောင်းမပြသေးသေးဒီမပါလောအဲဘာညာဆိုပြီးတော့ပါလဲအဲကိုမင်းကဘာညာတက်လဲဘာညာဝဉာဏ်ဒီဘာဝဉာဏ်ကြီးတော့ဘာညာတော့ကြောင်းဘာနာဝဉာဏ်ဒီဘာနာဝဉာဏ်ကိုထောပြီးဘာဝဉာဏ်ကြီးထောတွင်လို့ပင်တော်ကံဝဲကြတယ်ဘာသာဝကြတယ်ဘုရားလည်းဘုရားလည်းဝကြတယ်မြက်ဖြတ်ဖြစ်နေလေရေညလမမပါတော့ရက်လမလွတ်ကပြီးပြီရောသနာဘုရားဝကြသည်ညနာမြေမဲညတော့တော်ဝါညနာနေလို့နတ်ဘုရားတော်ချာနေမဝကြမီသောသောနမလုံးတော်ဝကြသည်ညနာမြေမဲညတော့ချာဝါသမဏေလို့နတ်ဘုရားတော်ချာနေမဝကြသည်ဘုရားလည်းဝကြတော့တော့တော့တော်ဝကြသည်ယောဗေယလာသောတာပန်တော်ဒီအနိမနိမနှစ်ပါးဆုံးတော့ကြောင့်ဘုရားနဲ့ဝေကြသည်ဟုတ်ပါယောဗေယလာသောတာပန်တော်ကငါတော့ကြလို့မဟုတ်ဘူးတတ်မှန်ပါတော့ဘုရားနာသောတာပန်တော်တော်ဝေကြသည်နိမအာနိမအာနိမနိမနှစ်ပါးဆုံးတော့ကြောင့်ဥတ္တမဝေကြသည်အဲဥတ္တမဝေကြသည်ရနော်တတ္တံသောရဏသောရဏတေသာထိုထိုဘုရားပေါင်းဒီဘုံတို့ပြင်ဉာဏ်ဤဟုဘုံတို့ပြင်လေဘုံတို့ပြင်ဒီဉာဏ်ဉာဏ်ဤဟုဟဲ့ဘုံသားမြေဝါများလာမကွက်မြတ်တာဘုံတို့ပြင်ဒီဉာဏ်ဤဟုကြားဆိုတော်မူ၏ဒါကြောင့်ဉာဏ်ကြောင့်ဘုံတို့ပြင်ဘုရားပေါင်းဒီဉာဏ်ကြောင့်ဘုရားပေါင်းဒီဘုံတို့ပြင်မြတ်ပါသည်ဘုရားပေါင်းဤဘုရားပေါင်းဤအာဘောအာဘောဘုံတို့ပြင်မြတ်ဤဖြစ်ကိုမြတ်ခြင်းအကြောင်းကိုညချင်းရဲ့အကြောင်းကိုကျောင်းကိုပြန်သူသိနေမောပါတော့ဒီသောသောနာဝေဒီသောကြောင့်ဘုသောနာကိုသောနာခြင်းကလို့ဒီလိုမျိုးအနာရပြသည်ဘာကဝကြောင့်ဘယ်လိုလုပ်သူလဲအာဘီဒီဘက်ကဒီရေကဟဲ့ပြန်ကျောင်းကိုပြန်သူသိသောကြောင့်ဘာလဲဝကြောင့်ဖြင့်ဘာလဲဝကြောင့်ဖြင့်ဘောအခြင်းနုမေကတောသူဖြစ်သောကြောင့်အာရမဖြစ်သောကြောင့်ယတ္တမနဲ့တတ္တမပွဲမှာအကြောင်းဖြစ်တော်မူပေါ့ဝေယံမောင်းနဲ့ဘဝပြင်နောက်နဲ့ဒီသောပုဂ္ဂိုလ်ဒီဘဒ္ဒကဖြစ်သောကြောင့်ဘဝပြင်ဉာဏ်ဤဟုလို့ဟေးတန်တဲ့ဉာဏ်သာကဆရာဆရာဒီခဝိဝေကြောင့်ဖြင့်ဘဝယံမောင်းဒီဘုံတို့ဖြင့်ဒီဉာဏ်ဤဟုပြဆိုတော်မူ၏အဘိဓမ္မဘုံတို့ဖြင့်ဟိုယံမောင်းဒီဉာဏ်ဤဟုဉာဏ်မောင်းဒီဉာဏ်ကြောင့်ဘုံတို့ဖြင့်မြတ်ပါသည်ဘုံတို့ဖြင့်ဘုရားပေါ့ဤဘုရားမောင်းဤဘုံတို့ဖြင့်ယခင်အကြောင်းကိုမြတ်စွာဘုရားမောပါလောဤသောသုဏဝေဒီသောကြောင့်သုဏဘုံသုဏခြင်းကားလို့ပြောမှုသောထာဝရဆရာသည်ခန္ဓာဝဇ္ဇကိုမိဆိုတော်မူ၏နေဘေကဘုရားမောင်းဤဘုံတို့ဖြင့်လက်ဒီဟောပါလေကြောင်းကြောင်းဟောကိုတို့ပါလို့ပါလို့ပါဟဲ့ဟဲ့ကိုရှက်တာဟာပါလေဟဲ့ပြန်ဘယ်နှပါ ਈ ဟောပါလေတော့မှာမောင်ဤဘုံတို့ဖြင့်မျက်စိဖြင့်ပေါ်ပြသခြင်းသောကြောင့်ရှင်ဤအကြောင်းဟာဘုရားမောင်ဤဘုံတို့ဖြင့်မျက်စိအကြောင်းပေါ်ပြသခြင်းသောကြောင့်အမေဝေကြောင့်ဖြင့်ဘုရားမောင်၌ဘုံတို့ဖြင့်နောက်ဆုံးမြတ်သောပုဂ္ဂိုလ်ဘုရားဖြင့်နောက်ဆုံးမြတ်သောပုဂ္ဂိုလ်သည်ဘုရားမံဖြစ်သောဘုရားမံဖြစ်သောကြောင့်ဘုံတို့ဖြင့်မျက်ဤဟုလိုဘုရားမောင်ဤဘုံတို့ဖြင့်မျက်ဤဟုလိုကယံတော်ဒီကုန်ပြီဟုလို့ဟဲ့ဘုရားပေါင်းဒီဘုရားပေါင်းဒီဘုံတို့ဖြင့်မျက်ဤဟုလို့ဟောပါဗျာဟောပါဗျာဟောပါဗျာခါခွေးနဲ့ကားမယ်ခွဲပြောရင်တော့ခါခွေးရအချိုးပြဝဲကြကားမယ်ကအကြောင်းပြဝဲကြ
Jalo kagwe gang wajan hai pada anak kau ye. Macam ya wajah tu. Pinya ni bosa sorana topya wa soino. Acang acu inam yodin acu na da pada anak kau ya majale. Kagwe acu te maa pada anak kau amabe. Acang wapian biar lepian saya amabe. Hana. Wajah kweta ino. Acu ane acang wotata hoda. ตรุณะคู่โตไว้จะได้ป้องท่าเลยเนาะอาจารย์อจุอินัญโญเนี่ยจูเนี่ยตาปรานะก็อย่ามัจจะเลยอจุไว้จะทําปรานะยัตมะฮะข้างไงยัตมะตัตตมะแลข้าไว้โหก็เปลี่ยนแห่ดาเวปรานะก็อโหติอะไรไปเปลี่ยนแห่มาเนาะกระดะจะกาจิไว้จะกาจิไว้จะให้ติละสายกาจิไว้จะนําไปมั้ย ကာတိဝညာတိကုဏမေတ္တာယေတိဟုသောဘုမတဘာပင်ချမေတ္တာယေတိဟုသောဘုလ္ဘာကိုပြသောကြောင့်ပက္ခဏတဝကြပြီ။ဝါချမ်းတဲ့တုံးရတဲ့နမလေးဆိုပြန်ပြလောင်ခုနပြန်လိုရင်အချုပ်ကလေးသာပါပဲ။ဝါကုံတော်ဖြင့်မြတ်တိကုံတော်ဖြင့်မြတ်တိအဖြစ်ကြောင့်ကုဏမေတ္တာမိဘဝကျေမတဘာအေတွာ ဝါကုံအားဖြင့်မြတ်သည့်အဖြစ်ကြောင့်ကုဏမေတ္တာမိဘုံအကျယ်တိဟုသောဘုမတဘာကုံတော်ဖြင့်မြတ်သည့်အဖြစ်ကြောင့်မဟာတာမိသည့်မိဘုံမဟာတာမိဟုသောဘုမတဘာမဟာတာမိသည့်အဖြစ်တိဟုသောမဟာတာမိသည့်အဖြစ်တိဟုသောဘုမတဘာအေတွာဖြင့်မြတ်သည့်အဖြစ်ကြောင့် มหาธามีติยะภิจิหุโตพุทธะโกปะโตจาปะคะนะวะจามีพุทธะราลิปองซะแล้วว่าเยตะเยตะอะกงอาภิญญาติยะภิจิจังมหาธามีปองอะเจติหุโตพุทธะตะบาโอเคเยตะอาภิญญาติยะภิจิจังมหาธามีปองอะเจติหุโตพุทธะโกปะโตจาปะคะนะวะจามี ဟုတ်ပြီဟုတ်ပြီဟုတ်ပြီအင်းအင်းယောဂိတန်လီကရဏအပြင်လဲအကြောင်းပြလို့ရပါလားယောဂိတန်လီကရဏခေါင်းပြမြတ်တေပြဘုံလို့ယောဂိတေပြကြောင့်အာဒါမေဘုံရဲ့ယောဂိအသိယောဂိဒီဝသောဘုမတော်ပါရေပြာပြမြတ်တေပြကြောင့်အာဒါမေဒီပြမှာယောဂိအသိယောဂိဒီဝသောဖို့တော်ပါပြတဲ့ကြောင့်ပဲခံတော်ပါကြာလို့တပြောလို့ရတော်တော်လဲဟုတ်ကြတာပြောလိုက်ရင်ဒါကြပေါ်ဝင်သွားပါရဟုတ်လား ဟဲ့ဒီလာကြရဆောရဏတက်မယ်ခံရဝကြကာကြည့်ဝကြကာကြည့်ဝကြအေနာကရာသယာသယာတိကာဝေကံငယ်ဝကြတော်ဖြင့်ဘုံတို့ဖြင့်မြတ်သည့်အဖြစ်ကြောင့်တို့တို့တို့ကိုအရင်ထားအေနာကာဝေကံငယ်ဝကြတော်ဖြင့် မဟာဒာကုဏမဟာဒာရဲ့အကျယ်ကိုပြဆိုတော်မူ၏ဟုတ်ပါဘုနာမဟာဒာဟုတ်ပါဘုံတို့ဖြင့်မြတ်သည့်အဖြစ်ကြောင့်မဟာဒာမိဟုအကျယ်ကိုပြဆိုတော်မူ၏မဟာဒာမိဘုံအကျယ်ကိုပြဆိုတော်မူ၏ဝါသခန္ဓာဟုလည်းကဲဧဝအဘောရှင် ကုန်တော်ဖြင့်ကုဏမတ္တမိဘုံအကျေသာကုဏမတ္တ၏အကျေသာကုဏမတ္တ၏အကျေသာရှိဟုသောနယယာတိမောပါလောပါကုဏတော်ဖြင့်ဝါကုန်တော်ဖြင့်မြတ်သည့်အဖြစ်ကြောင့်မဟာဒာမိဘုံအကျေသာအကျေသာရှိဟုသောနယယာတိမောပါလောဝါသင်္ကြမတ္တ၏အကျေကိုလီပြသောသင်္နေတိမောပါလောဟာဖြင့် ဝါအေတွာဖြင့်မြာတိဖြစ်ကြောင့်မဟာဒာမိဘုံအကျေကိုလီပြသောသင်္နေတိမောပါလောဟောပြီနောက်ကိုငဲ့ရဲ့မိုစီအဘုံကုဏသင်္ကြမဟာဒာမိသင်္ကြမဟာဒာမိဘုံသင်္ကြမဟာဒာရဲ့အကျေကသင်္ကြမဟာဒာရဲ့အကျေကဘယ်ပါနီဘာဝါအေတွာဖြင့်မြာတိဖြစ်ကြောင့်မဟာဒာမိဘုံအကျေကဘယ်ပါနီပြီ ဤသောသောနာဝတိသောကြောင့်သောနာဘောသောနာခြင်းကလိုရှိတော်မူသောသောကနာဆရာသည်ကာကြီးဝကြကိုမိန့်ဆိုတော်မူ၏ဟုတ်ပြီပြန်တက်မယ်
င်နာကရာဇယာဇယာတိခာကိုယခံငယ်ဝကြတော်ဖြင့်ဘုနာမတမြေပေါ်ဝတ္တမတ္တိဘုနာမတ္တိအကျေကိုပြသူတော်မူ၏ဝါရေတွာဖြင့်မြတ်သည်ဝါကုံတို့ဖြင့်မြတ်သည်ဖြစ်ကြောင်းမာတာမိဘမာတာမိဘအကျေကိုပြသူတော်မူ၏ဘုနာမတ္တသုခန္ဓဟူလကဧဝအာဘောရှင်ဒီထပနာဝဧဝလေးပြန်ကဲဘုနာမတ္တမိဘုနာမတ္တမိဘအကျေသာရှိဟူသောလည်းရာတိမဟုတ်ပါလောဘုနာမတ္တရဲ့အကျေသာရှိဟူသောဘုနာမတ္တ၏အကျေသာရှိဟူသောလည်းရာတိမဟုတ်ပါလောဝါကုံတို့ဖြင့်မြတ်သည့်အဖြစ်ကြောင့်မာတာမိဘအကျေသာရှိဟူသောလည်းရာတိမဟုတ်ပါလောသခန္ဓဟူလကသမုစ္ဆယအာဘောရှင်ဝါသင်္ချာမန္တာယေကျေကိုလီပြသွင်းခြင်းဒီမဟုတ်ပါလောဝါယေတွာဖြင့်မြတ်သည့်အဖြစ်ကြောင့်မာတာမိဘအကျေကိုလီပြသွင်းခြင်းဒီမဟုတ်ပါလောသင်္ချာမန္တာမိဘအကျေကဘယ်ပါ့သင်္ချာမဟာတ္တအကျေကပြီးတော့ပါသင်္ချာမန္တာယေကျေကဘယ်ပါ့နီဝါယေတွာဖြင့်မြတ်သည့်အဖြစ်ကြောင့်မာတာမိဘအကျေကဘယ်ပါ့နီဤသောသောနာဝရှိသောကြောင့်သောသောနာကိုသောနာခြင်းငါလိုဤသောမူသောသံဃာဆရာသည်ဂာဏိဝကြကိုမိတ်ဆိုတော်မူ၏ဟုတ်ပါဗျာပခန္ဓရဝကြတဲ့နော်ပခန္ဓရဝကြပခန္ဓကျန်တယ်လို့ပြောပါတယ်ကျန်တယ်လို့ပြောပါတယ်ဟဲ့ဒီလဆရာဂါကြီးဝဲကြနိုင်ပဋ္ဌာဏကောက်ရေကတ္တဘုဒ္ဓပညာနိပု္ပ္ပာထွက်ပြပါဂါကြီးဝဲကြနိုင်ပဋ္ဌာဏကအမေအဖြစ်ဤနယ်တွင်ဟဲ့ဟုတ်ဂါကြီးဝဲကြနိုင်ပဋ္ဌာဏကလည်းတော့မင်းမပါမပါဘူးသာဒီဝဇာနာယုရာနာကအကြောင်းအကျိုးဤနှမျိုးတွင်ဟာခါဝဲမှာခါဘောဝဇာမှာလိုက်လာတော့ခါဘောဝဇာမှာလိုက်လာတော့ဂာယုဝဇာနာယုရာနာကခါဘောဝဇာမှာဂာညိဝဇာလိုလိုက်လာတော့ဟောသည်ဒီဟာပြီဒေဘေကဖြစ်ပြီဟုလို့ဟောဖြစ်ပြီဟုတ်ပြီဟဲ့ဖြစ်တယ်ကြားကြရလားမျိုးဟဲ့ဘာလို့ဖြစ်တယ်ကြားကြရလားအဲဟုတ်လားပြောကြပြောကြစကားလေးစကားလေးတို့စီတို့စီလားဟဲ့ဘာလို့ဘာဖြစ်သွားတယ်ကြားရလားဘာဖြစ်သွားဘာလေးပဲဘာလေးမရှိဘာတိုးမှလည်းမပါဘူးဟဲ့ဘာလို့ဘာဖြစ်သွားတယ်ကြားရလားကိုလည်းဘာဖြစ်သွားလဲပေါ့ဖြစ်ပြီဟုတ်ပါကတ္တပုဒ်တို့ပညာနဲ့ပု္ပ္ပာထွက်ပါဒိဗေကဖြစ်ပြီဦးလို့ဉာဏ်သာကရာဆရာဆရာမိဟောဒီဟူသောပါဖြင့်ဟောဒီဟူသောပါလိုက်ပါဖြင့်ဟောဒီဟူသောလိုက်ပါဖြင့်ဖြစ်ပြီဟူပြဆိုတော်မူ၏ဟောပြီကွာကတ္တပုဒ်တို့ပညာနေပု္ပ္ပာထပါလွတ်လပ်လိမ့်မယ်တော့တတော်ဟောဟာတော့ပိုင်မဖြစ်မယ်တော့ဟောဟာတော့မပင်လို့မရဘူးနော်အဘယ်ဘုဂ္ဂိုလ်အဘယ်ဘုဂ္ဂိုလ်အပေါင်းသည်ဖြစ်ပါသည်ဘာဝါဖြစ်သောပုဂ္ဂိုလ်ကဘယ်ပါနိဖြစ်သောပုဂ္ဂိုလ်ကိုပြသောသည်ဟုတ်ဟုတ်ပုဂ္ဂိုလ်အပါဖြစ်သောပုဂ္ဂိုလ်အပေါင်းကိုပြသောသည်နိမောပါလောဤသောသောနာဝရှိသောကြောင့်ဟဲ့မသောရဏနဲ့မေကွန်အမေထုတ်တာဥစ္စာခန္ဓာအာဘုံပါဘုဘယ်ပုဂ္ဂိုလ်အပေါင်းသည်ဖြစ်ပါသည်ဝါဖြစ်သောပုဂ္ဂိုလ်ကောင်းကဘယ်ပါနိဝါဖြစ်တတ်သောပင်ကိုပင်ဖြစ်တတ်သောအထေကိုတရက်ကဘယ်ပါနိဝါဖြစ်တတ်သောအထေကိုတရက်ကဘယ်ပါနိအဲဒီကအဲ့ဒါလို့ရဲ့ပုဂ္ဂိုလ်တရက်ကဟောကြည့်တာပြေးတာဘယ်လိုကတ္တကနှစ်ပုတ်လာမှာကတ္တကနှစ်ပုတ်တစ်ပုတ်တည်းမဟုတ်ဘူးနော်ဤသောမေဖွဲ့ရှိသောကြာသူမေကိုဖြစ်သောခြင်းငါလို့ရှိတော်မူသောသံဃာဆရာသည်သောဘေကုသံဃောဟူသောပါတိုင်ပံကိုမိတ်ဆိုတော်မူ၏ဒေဝကဒေဝကထိုယံပေါင်းသည်ဖြစ်ပြီဟုလောထိုယံပေါင်းသည်ဖြစ်ပြီဟုလောဝါဖြစ်တတ်သောအထေကိုတရကဝါဖြစ်တတ်သောအထေကိုတရကထိုယံပေါင်းဖြစ်ဟုလောအဲတရက်နော်ဒီကတရက်နောက်ကတတ်တဲ့ပုံကြံတယ်
အဲ့ဒါမျိုးသတိပြုရမှာနော်ကတ္တနှစ်ပုံတော့အကျဉ်းနောက်တစ်ပုံရှင်သာကရာဆရာဆရာဒီဟောဒီဥသောပဲဖြင့်ဖြစ်ပြီးဟူကြားတော်မူ၏ဟုတ်ပြီဗျာအဘယ်အားဖြင့်အဘယ်ရေကနှုတ်ဆံกว่าမင်းနိုင်တဲ့ပညာနဲ့ခြားတဲ့กว่าဓမ္မသရိယာဆိုပညာအတော်နှုံးလေးတွေကြွန့်ကြည့်ရမှာဟုတ်ရဘာလို့ဒီများကိုပြန်ချရမှာဟုတ်ပြန်ချတော့ဟောဟာရပိုင်းမှဒီများနားလဲအောင်ပြန်ချတတ်တယ်သူများပြန်ဟောရမှာကိုဟောဟာရပိုင်းမှာသူများနားလည်အောင်ပြန်ဟောတတ်တယ်။သူများကိုပြန်စာနေရေးပြမှာကိုဟောဟာရပိုင်းမှာစာလုံးနဲ့ရေးပြတတ်တယ်ဒါလားဟောဟာရမပိုင်လို့မရဘူး။ဆရာကလည်းမပညာနည်းလေးထဲတာအဲ့ဒါဟောဟာရပိုင်ရေးအတွက်စကားအတုံးလုံးကြမ်းကျင်ရေးအတွက်ဟောရေးပြောရင်းမှာစာလပိလာကြီးနဲ့ပြောတယ်ဖြစ်သေးဘူးလေကွာ။ဒိဗေတာစာလပါလာဖြစ်ရမှာကိုနားလည်အောင်ပြောတဲ့အပိုင်းကြတော့ပညာကြမ်းကျင်မှာနားလည်အောင်ပြောတတ်တယ်ပညာစရာနားလည်အောင်စကားအသုံးအနှုန်းနားလည်အောင်စကားဒိဗေဆိုလိုရေးနားလည်အောင်ပြောပြတယ်ဆက်သွယ်ရေးလုပ်ပေးတာရှင်သာကရာဇာဇာမီဩစိတ်တံစေလီကောစေရတိကာစေရတိလီကောနဲ့အဲ့လိုစာတဲ့ဗာဒိုင်တိုင်းချောင်းပြောနေပါမှကြည့်မှာမလို့ရအောင်နောက်ပါလို့ပါလို့ပါရှင်သာကရာဇာဇာမီဩဒီဥသောပဲဖြင့်ဖြစ်ပြီးပြာသူတော်မူ၏ဟုတ်ပါဗျာအဘယ်လို့ပါမရမဘယ်ရှင်နာပဲပေါ့မရမအဘယ်ရှင်နာအဘယ်တော့ကွာလို့ဆိုဘယ်ပုံစံအားဖြင့်ဟမ်အားဖြင့်မအောင်ဘယ်နဲ့တိပ္ပိုက်တက်တာလဲအဘယ်ရာပြီဖြစ်ပါသနည်းအဘယ်အရာကတရက်ကုန်မေးတာလို့ကွာကျွမ်းကျင်ရမယ်ကျန်ကြမယ်ဟောရာပညာမဟာဆိုတဲ့ပုဂ္ဂိုလ်ဟာဝိကတိကတ္တသူပင်ကိုယ်တရမဟုတ်ဘူးเนาะပြောင်းလဲသွားတယ်ဝိကတိကတ္တဝိကတိကတ္တဆိုတာဟာဝိသေသနာပုပ်ပဲခုနကတော့နမတ္တမှာတော့နေပဲတော့ကဘုနေဟိပိကုံလို့ပြင်လီမဟာမြတ်တော်သောပိကုတ္တကောတောယံဝေပေါင်းဒီအဟောဒီဖြစ်ပြီတော့ဝိကတိကတ္တဝိသေသနာပုပ်လဲလုံနိုင်တယ်ဒါဆိုကုန်ပြရပြဝိကတိကတ္တဆိုတာအမှန်တော့အထေကိုဒရက်ရဲ့သဘောကိုပြသဘောတဘာဝထုတ်ပြတာပဲဒါကြောင့်အပေကုန်ဒီဖြစ်ပါသနည်းဝါအပေသဘောဒီဖြစ်ပါသနည်းသဘောတို့ကုန်တို့ဒရက်ထီအောင်မသွားရဘူးနော်ဒရက်ကရှိရပဂတိကတ္တမေးပြီပဂတိဝတ္တကဒရက်ပေါ်အောင်မေးရမှာတော့ဝိကတိကတ္တကဂုံပေါ်အောင်မေးရမှာတော့အပေကုန်ဒီဖြစ်ပါဖြစ်ဒီပါသနည်းว่าอเปตบอดีဖြစ်ပြီးပါသနည်းတော့ဘယ်ကုန်ဒီဖြစ်ပြီးပါသနည်းว่าอเปตบอดีဖြစ်ပြီးပါသနည်းဤသောเมบวยဤသောญาโทเมโกဖြစ်သောခြင်းငါလိုဤသောမူသောทักระเสียมีသင်္ชายามีมหาอุโสมหาอภิญปาหุသင်္ชายาภิญปาหุมหาอุโสเปโกเมสุรามุยีเดဒေဝကမဟာဝမဟာဝသောပဖြင့်ဖြေမှာပြဆိုမှာတဲ့တန်းပြန်လာဆုံးဖြစ်မတဲ့အောင်ဒေဝကယသောဂုံဒီဖြစ်ပြီဟုလို့ဘောကွယ်ယသောဂုံဒီဖြစ်ပြီဟုလို့မြတ်တီဆိုတာမှတော့မြတ်သောဂုံပဲကွာမြတ်တီဖြစ်ပြီဆိုတာမြတ်သောဂုံဒီဖြစ်ပြီဟုလို့ထိုယဟန်ပေါ့မှာမြတ်တဲ့ဂုံရှိတယ်ဗောဝါမြတ်သောသဘောတည်ဖြစ်ပြီဟုလို့ဝါမြတ်သောသဘောတည်ဖြစ်ပြီဟုလို့တဲ့အထွတ်အလောက်တို့ပြန်ထွက်ဒါဝါဟာရပိုင်နိုင်ရဲ့အတွက်နော်ဒါကအဲသာသွားတတိတယ်မလားဒါဝိကတိကတာကတ္တနှစ်ပုံကရိယာတစ်ပုတ်လိုက်တယ်ကတ္တနှစ်ပုတ်လိုက်ခဲ့တယ်ပထမကတ္တကပဂတိကတာဒုတိယကတ္တဝိကတိကတာဒါပြည့်ပညာနဲ့ဘယ်လိုသုံးရမလဲဒါလေးပဲနော်ပညာလုံးလုံးလေးပဲရှင်သာကရာဇာဇာသည်ဟောဒီဥသောပဲဖြင့်ဖြစ်ပြီးဟုပြတော်တော်မူ၏အဘယ်ရာသည်ဖြစ်ပြီးပါသနည်းဝါဖြစ်တသောဖြစ်တသောပုဂ္ဂိုလ်အပေါင်းကဘယ်ပါနည်းဝါဖြစ်တသောအထေကိုတည်းကဘယ်ပါနည်းကြည့်တော်မေဝဟိတောဇာတော်မေဘောဖြစ်တော်ခြင်းငါလိုရှိတော်မူသောတက္ကရာဆရာသည်သောဘေကုသံဃောဟူသောနိုင်ပံကိုမိတ်ဆိုတော်မူ၏
ဒေဝေကဖြစ်တဲ့သောပုဂ္ဂိုလ်ပေါင်းပါဒေဝေကဖြစ်တဲ့ထိုရံပေါင်းသည်ထိုရံပေါင်းသည်ဖြစ်တဲ့ဖြစ်ပြီဟုတ်လားဝါဖြစ်တဲ့သောတေကိုတရကထိုရံပေါင်းဖြစ်ဟုတ်လားအေးမေးတဲ့တန်ဖြစ်ရတယ် ဒီနာကရာဇယာဇယာသည်ဟောသည်ဥဒ္ဓပံဖြင့်ဖြစ်ပြီဟုပြဆိုတော်မူ၏အဘယ်ကုန်သည်ဖြစ်ပြီပါသည်နိဝါအဘယ်သဘောသည်ဖြစ်ပြီပါသည်နိဤသို့မေဝါရှိသောကြောင့်သို့မေကိုဖြစ်သောခြင်းငါလိုရှိတော်မူသောသက္ကရာဇယာသည်မဟာဥဒ္ဓပံကိုမေဆိုတော်မူ၏ဒေဝေကမြတ်သောဂုံသည်ဖြစ်ပြီဟုသော ဝါမြတ်သောသဘောသည်ဖြစ်ပြီဟုသောအေးဝိသတိကတ္တဆိုတာပြောင်းလဲတဲ့ကတ္တနော်အထေကိုဒရက်ကမပြောင်းလဲတဲ့ကတ္တညာအပေါင်းစရာကမပြောင်းလဲတဲ့ဒီဝကြမှာမပြောင်းလဲရမယ်ကတ္တဟောစရာကဝိသတိကတ္တကမဟာတောင်းမှာပထမမဟာကမြတ်တာဒုတိယမဟာကများတာနော်ဘုရားမတူသေးဘူးသူကဘုရားကမြတ်တဲ့ကိုတရားများတဲ့ကိုဘုရားကမြတ်တဲ့သဘော တရားကများတဲ့သဘောနော်အထက်ကိုတက်ပြောင်းတော့မလို့ရှိအထက်ကိုတက်မှရှိတဲ့ဂုံပြောင်းသွားပုံလေးဝိကတိကတ္တကပြောင်းသွားတယ်မဟာတောင်မှပထမမဟာကများတယ်ဒုတိယမဟာအဲပထမမဟာကများတယ်ဒုတိယမဟာကများတယ်လို့ဖြစ်သွားတယ်အဲ့တော့ဝိကတိကတ္တမေးတဲ့ကဘယ်သဘောအဘယ်ကုန်းအဘယ်ကုန်းကြီးအဘယ်တတိအဘယ်ဆန်းကြီးဘာညာစသည်ဖြင့် ဝိကတိကတ္တရဲ့ဘောဓဘာဝကိုကြည့်ပြီးတော့မှနေရာအားလုံးကြောင့်မိပါဗျာငါစဝေကြဝဲသံတော်ပါဒလမ်းမပင်မဲငါစဝေကြရသည်ပေါင်းပေးဟောကာကြီးဝဲကြတီထားတဲ့တုံးပတ်ကိုကြည့်တကုပိမှတကုပြမှတ်ကြပက္ခန္ဓာ ပေါင်းပြီးစိတ်ပြန်နောက်ပဲခါယူကြပဲခန္ဓာအပေါင်းအင်းနောက်အစေရောက်နဲ့တော့အဖို့ဆွဲတာမျိုးပြောတာဗျမဟာတော်ကြတော့ဒီမဟာတော်တော်မဟာတော်တော်ဘုရားအဖွင့်ပြီးတော့ဘုမတော်ကဒေဝတန်ကြီးနောက်တော့ဘုရားကိုနဘာကိုပြတော့ကြောင်းပက္ခန္ဓာဝကြမီမဟာတော်ဘုရားအဖွင့်ပြီးဟုတ်တော့ ဟုတ်တယ်ဟုတ်တယ်နော်ဂါကြီးပေးတဲ့ပက္ခန္တာနာမည်နဲ့မတူဘူးနော်ဂါကြီးကြတော့အကျယ်အကျယ်နော်ကိုနာမတရဲ့အကျယ်ဒီကုသိုလ်ဘုမတော်ပါသင်္ချာမတရဲ့အကျယ်ဒီကုသိုလ်ဘုရားတပါသူပြောပုံလေးမတူဘူးနော်ဟောအကျယ်အကျယ်ချင်းပက္ခန္တာတော့တရားကဖွင့်လို့ပြီးပြီဓမ္မဟာတာဖွင့်လို့ပြီးသွားပါပြီတဲ့ဘေကုတန်ကနာအလှည့်ရောက်ပါပြီတဲ့ ဒီကဘက်ခန္ဓာနာမည်ပေးပုံလေးကိုနေ့ရက်လေးရသဟာဆန်တော့ပါလေပေါင်းအီနောအနေအစိယောက်နှစ်ထောက်အဖို့ဆွဲဒါပက္ခန္ဓာပါရဲ့ဝိဇ္ဇာနိပါပါရဲ့ဘာမပါလဲရတယ်ပေါင်းအီနောအစိယောက်နှစ်ထောက်အဖို့ဆွဲသွားပေါင်းအီနောအစိယောက်နှစ်ထောက်အဖို့ဆွဲပေါင်းပြီးစိတ်ပြနောက်ပက္ခယူကြပက္ခန္ဓာ ပေါင်းပြတယ်ရေမဟာတာဘိကုသံဃာနာတာလေးဒီအထာပေါင်းတယ်လေနောက်တစ်ခုချင်းစိတ်ပြီးတော့ပေါင်းပြလိုက်တာမဟာတာပြီးပြီကွာအဲ့တော့ဘိကုသံဃာနာလက်ရောက်တာဟုတ်မလားဒါဝကြကဲခတ်ပုံလေးပေါင်းပြီးစိတ်ပြနောက်ပဲခါယူကြပက္ခန္ဓာတကုပြီးမှတကုပြမကြပက္ခန္ဓာဘာတာတကုပြီးပါပြီတဲ့နောက်ဘိကုသံဃာနာတကုအလဲရောက်လာတာပြတော့ဟုတ်ဟာ ပေါင်းမိစိတ်ပြနောက်ပဲခမကြပက္ခန္ဓာတကူပြီးမှာတကူပြမကြပက္ခန္ဓာအင်းတဟအပေါင်းဤနာအစိအပေါင်းဤနာပေါင်းမိစိတ်ပြနောက်ပဲခပေါင်းမိစိတ်အဲ့တော့ပါလို့ပါအပေါင်းဤနာအစိရောက်အပေါင်းဤနာအစိရောက်နေတော်အဘုဇေရပါတယ်ပေါင်းမိစိတ်ပေါင်းမိစိတ်ပြနောက်ပဲခပေါင်းမိစိတ်ပြနောက်ပဲခမကြပက္ခန္ဓာ ပေါင်းမိစိတ်ကနောက်ပဲခါယူကြပက္ခန္ဓာ။တကူကြီးမှာတကူပြမကြပက္ခန္ဓာ။မိရာလေးလွယ်လွယ်လေးနော်ရိုးရိုးလေးတွေနဲ့ရဲချောတယ်ဒီလား။ရိုးရိုးလေးနဲ့ရမ်းချောတယ်။ပြန်ပြော။အပေါင်းဤနာအစိရောက်နေတော်အဘုဇေ။
မေတ္တာနောက်ဘက်သာဒီဇဘကန္တရာတခုမိနာတခုပြမေတ္တာဘကန္တရာဆောရဏတရဒီရာဂရာဆရာဆရာကြီးဘောဂတိဆိုအပ်ပြီးတော့လုံးချမ်းအဲ့လိုဉာဏ်နဲ့လေဒီရာဂရာဆရာဆရာကြီးကာဒီခါမီခံလေကာဒီဝကြတို့ယင်အဲဒီဝကြမဟာဒါဘုရေမဟာဒါဘုရေဘုံမကြသူတော်မူဘဂဝန္တနာပကံတရဟုလကဧဝအာဘောရှင်မဟာဒါဘုရေဘုံနာရှိဟုမဟာဒါဘုရေဘုံနာရှိဟုတော်နေရပါပြီမဟုတ်ပါလောပကံတရဟုလကသမုတ်ဆရာအာဘောရှင်ဘဂဝန္တနာဘုရေဘုံဘဂဝန္တနာဘုရေဘုံမူရီကသူတည်းမဟုတ်ပါလောဘဂဝန္တနာဘုရေဘုံကဘယ်ပါမူဒီလိုသောနာဝိတ္တောသောသောနာဘုရားငါလူကြီးဘုရားရာဆရာကြီးငါတော့ကြားလို့ကိုမင်းတို့တော်မူအဲနှဝကြပေါ့မဘေကုတံငနာဖွင့်ကုန်တော်ဗျာကတော်ဗျာ